2025 ခုနှစ်ဇွန်လ21ရက်စနေနေ့ဘုရားသခင်မာစာခြင်းထာဝရဘုရားသည်ကောင်းသောမူရာလုံးစုံကိုပယ်ကာ၍သင်၏အသက်ကိုစောင့်တော်မူလိမ့်မည်ထာဝရဘုရားသည်သင်၏ထွက်ခြင်းနှင့်ဝင်ခြင်းတို့ကိုယခုမှစ၍အစဉ်မပြတ်စောင့်တော်မူလိမ့်မည်120ခုမြောက်သောစာလံအပိုင်းငယ်9မှ10ဘဝမှာတစ်ချိန်လုံးကလူမှုရေးစီးပွားရေးကိစ္စတွေအများကြီးကြုံခဲ့ရပါသည်နေ့ရောညပါဖိစီးမှုများကျွန်တော်တီးမခံနိုင်ခဲ့ပါကျွန်တော်ဘာသာအခက်အခဲများကိုဖြေရှင်းမှုကြိုးစားချိန်အခြေအနေတွေပိုဆိုးသွားသလိုပါကူရမဲ့ကျွန်တော်ခံစားခဲ့ရသည်ဒီနေ့ကျွန်တော်ဆူတောင်းစည်းဝေးသို့သွားဖို့လူတူထံမှဖုန်းခေါ်ဆိုမှုရခဲ့သည်စည်းဝေးနေရာကကျွန်တော်နဲ့အတော်ဝေးတာတော့သွားဖို့ဆုံးဖြတ်ခဲ့သည်ကျွန်တော်ရောက်သွားတော့နေရတာလေးလံနေခဲ့သည်ဝတ်ပြုဆူတောင်းအဖွဲ့တွင်ဝင်ပါလိုက်ပြီးထို့သောပြုသဖြင့်ကျွန်တော်နှလုံးသားထဲငြိမ်သက်မှုရရှိပြီးလေးလံမှုများပျောက်လာသည်ထိုနေရာကိုဘုရားသခင်ကကျွန်တော်အားခေါ်ဆောင်သည်ဟုယုံကြည်ပါသည်သခင်ယေရှုကဝန်လေး၍ပင်ပန်းသောသူပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်ဟုဆိုပါသည်ရှေ့ဆက်ဖို့လမ်းမမြင်ဟုကျွန်တော်တို့စဉ်းစားမိချိန်ဘုရားသခင်ကအံ့ဖွယ်အမှုများကိုပြုပေးသည်ခြေအနေများမှပူမပေးဖို့ဘုရားသခင်ကိုကျွန်တော်တို့စိတ်ချနိုင်ပါသည်စင်ကြယ်ရန်ခက်ခဲသောအခြေအနေများတွေကကျွန်ုပ်ကိုဘုရားသခင်ဦးဆောင်ပေးနိုင်သည်အာယုံပြုဆုတောင်းရန်ကျွန်ုပ်နှင့်ဆုတောင်းသူများအတွက်ဆုတောင်းချက်ယေရှုရှင်ချစ်ဖွယ်ရှင်ဘုရားခက်ခဲသည့်အခြေအနေများရင်ဆိုင်ရန်ခွန်အားအတွက်ယေရှုတင်ပါ၏လောကကိုကယ်တင်ပြီးယေရှုတော်ဖြင့်ကြွယ်ဝစီသောတပါးတည်းသောအရှင်နာမတော်၌ဆုတောင်းပါ၏အာမင် Richardson Rajinikan Christian Gujarat India